ကျွန်တော်ခိတာခဏလေးဒိတ်တက်ပေးပါဦးနော်ခိတာခဏလေးခိတာလေးကျွန်တော်ထုံးစာရခေါင်းလေးပြင်ရင်လို့ပါခဏလေးနောက်ဆုံးပေးပါကျေးဇူးပြုရတော့ကျွန်တော်ခဏခေါင်းလေးပြင်ရင်လို့ပါあ、すいません、ごぞい。看，阿达，你都要帮你妈嘞。这里也帮嘛，这里偏苏安的，肯为不要乱乱的。我不忘嘛，刚才都可以拉把水。
那你的天天问了没有吧的。Gracias.